ဆိုတော့နီးပြပြည့်တဲ့ Eric Ten Hag ကလူငယ်ကစားသမားတွေအနေနဲ့ပေါ့နော်စီနီယာ Manchester United အသင်းမှာပူးပေါင်းနိုင်ဖို့ဆိုလို့ရှိရင်စီနီယာအသင်းကြီးမှာအခွင့်အရေးရဖို့ဆိုလို့ရှိရင်အင်မတန်ကိုကောင်းပြနိုင်တဲ့ quality မျိုးမှသူ chance ပေးသွားမယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်။ဆိုတော့လူငယ်ကစားသမားတစ်ယောက်အတွက်လူเนาะကျွန်တော်တို့အနေနဲ့ဒီ Titan Tight လျောက်တဲ့ခြေစွမ်းကြီးပြနိုင်မှเนาะသူ့ကိုတကယ်အမှန်တကယ်ပဲမျိုးလုံးကြအောင်လှုပ်ပြထားနိုင်မှအတင်းရဲ့စီနီယာအတင်းကြီးမှာလူငယ်ကစားသမားတွေကိုနေရာပေးသွားမယ်ပေါ့။တာမန်ကောင်းတာလောက်နဲ့နေရာပေးဖို့အတွက်အခြေအနေမရှိဘူးဆိုတဲ့သဘောမျိုးပါ။ဒါ့အပြင် Eric Ten Hag ကသူနီးပြအဖြစ်ရောက်လာကြတဲ့ကအတင်းရဲ့ United ကစားသမားတွေအတင်းရဲ့ Academy နဲ့ပတ်သက်ပြီးရောသူ့အနေနဲ့ပေါ့နော်ဒီပူပြီးတော့တာဝန်တွေယူထားတာတွေရှိတယ်ပေါ့။ဒါ့အပြင်လူငယ်ကစားသမားအများစုနဲ့လည်းတယောက်ချင်းစီမီတင်တွေထိုင်ပြီးတော့ကစားသမားတွေနဲ့စကားပြောထားတာတွေအများကြီးရှိတယ်လို့ကျွန်တော်သိရတယ်။ဆိုတော့အတင်းကြီးမှာနေရာရဖို့ဆိုလို့ရှိရင်အများကြီးပို့ပြီးတော့ကောင်းပြထားနိုင်မှရမှာပေါ့ဒါကကျွန်တော်တို့တွေးကြည့်ရရင်တကယ်ကောင်းတဲ့တစ်ချက်ပါကျွန်တော်တို့ United Academy ကနေပြီးတော့ဗောနော်တကယ်ကောင်းတဲ့ကစားသမားတွေထွက်လာတာကတော်တော်လေးရှားတယ်ဗျာပြီးလို့ရှိရင်ကျွန်တော်တို့အတင်းရဲ့ United ကနေပြီးတော့ဗောနော် United ကနေပြီးတော့အတင်းစီကိုရောက်လာတဲ့ဆိုတဲ့ကစားသမားတွေအင်မတန်ရှားတယ်ဟိုလူငယ် Academy ကနေရောက်ရင်ရောက်လာလိမ့်မယ်ဒါပေမဲ့ United ကနေရောက်လာတာမျိုးကတော်တော်လေးရှားတဲ့တယ်မှာပါတယ်ဒါကြောင့်ဗောနော်လက်ရှိမှာလည်း United ကစားသမားတွေကိုလမ်းဖွင့်ပေးထားတယ်ဗောအဲ့တချို့ကျွန်တော်တို့ဒီနေ့ညမှာဆိုလို့ဒီနေ့ပဲဗျာဒီနေ့ညကဘယ်ချိန်နေတော့မသိဘူးဒီနေ့ဗျာကျွန်တော်တို့ဒီနေ့ဘန်လီနဲ့ပေါ့နော်ဘန်လီနဲ့ကျွန်တော်တို့ဒီနေ့ဒီပြောင်းဆိုတော့ခြေတန်းပွဲကစားမယ်နော်ဘန်လီနဲ့ခြေတန်းပွဲကစားတဲ့နေရာမှာဒါအတင်းမှာဆိုလို့ရှိရင်လူငယ်ဟန်နီဘယ်မစ်ဂျရီအိုက်ဆက်ဟန်ဆန်ပြီးလို့ရှိရင်အိုမာရီဖော်ရဆန်မတ်ဂျူရာဒူဒီကစားမားတွေနေနဲ့အတင်းရဲ့လူစင်းင်းတွေမှာပါသွားမယ်ပေါ့နော်ဆိုတော့အတင်းကြီးနဲ့ပေါ့ပူပေါင်းသွားမယ်ပေါ့ဗျာဆိုတော့ပြောချင်တာကအဲ့ဒီတန်ဟာကလူငယ်ကစားသမားတွေကိုလွယ်လွယ်လွယ်အခွင့်မပေးဘူးပေါ့တကယ် quality ကောင်းနေဆိုမှသာမင်းအနေနဲ့အခွင့်အရေးပေးမယ်ဆိုတဲ့သဘောမျိုးပါကျွန်တော်ပြောလို့ပဲဒါကလူငယ်တွေအတွက်ကောင်းတဲ့တစ်ချက်ပါနော် United ဖြစ်တယ်ဗျာကျွန်တော်တို့ကတာမန်ကရတင်းလေးတင်းမဟုတ်ဘူးဆိုတော့ United Senior အသင်းကြီးမှာနေရာရဖို့အတွက်ကတော်တော်ကြီးကောင်းပြထားနိုင်မှာကျွန်တော်တို့ရမှာကာနာချူလည်းပဲတော်တော်ကြီးကောင်းပြထားနိုင်လို့ဒီလိုနေရာရလာတာဖြစ်တယ်လို့နော်ကျွန်တော်တို့ဒီ Kobe Mainu တို့ဘာလို့ဆိုလို့ချင်းနေပြည်သက်တွေကိုကျွန်တော်တို့အနေနဲ့တော်တော်ကြီးကောင်းပြအောင်သူခြေသွမ်းပြသထားနိုင်လို့ပဲဒီလိုနေရာရောက်လာတာပေါ့နော်ဒါပေမဲ့လို့ညမလားတဟပြောသွားတာကတဟလက်ရှိခံယူထားတာကသဘောကျတရားပါဒါပေမဲ့လို့ပယ်လီစီတို့ဘာလို့ ਨੇ ပတ်သက်ပြီးတော့ဘာကြောင့်မင်းကျွန်တော်နေရာမရလဲပေါ့ဒီမှာလူငယ်တွေကိုအမှန်တကယ်ကောင်းပြရင်နေရာပေးမယ်ဆိုပြီးတော့ကျွန်တော်တို့ကြည့်ရင်ကျွန်တော်တို့မြင်ရသလောက်ဗျာဟုတ်တယ်မလားအန်တိုနီဆန်တိုစ်တဲ့အာမက်ဒီယာလိုကပယ်လီစီကပို့ပြီးတော့ထိရောက်မှုရှိအောင်ကစားနိုင်တဲ့သူတွေအန်တိုနီဆန်တိုကပေါင်80နဲ့5သန်းပြီးခေါ်ထားတာသူကြိုက်လို့မှန်တယ်ဒါပေမဲ့ဒီချိန်မှာပယ်လီစရီလောက်တောင်မှကစားရဲကထိရောက်မှုမရှိဘူး။အဲ့တော့ပယ်လီစရီတို့ဘာလို့ကိုကျွန်တော်တို့နေနော်လုံးဝ0မိနစ်ပဲပြီးထားတာဗျာအခွင့်ရေးကဒါကြီးကကျွန်တော်တို့နေနဲ့လူငယ်ကစားမတွေအတွက်တွေးကြည့်ရလို့ရှိရင်ငါတို့တကယ်အခွင့်ရေးရပါမလားဆိုတော့ရဲ့တွေးစရာဖြစ်လာပြီ။အန်တိုနီဆန်တိုစ်ကိုကျွန်တော်ပွဲထွက်လူစင်းကနေပြီးတော့နော်ဒီချန်လက်ထားခဲ့တယ်ဆိုတော့ခက်ရှားကြလေဗျာ။ဒါပေမဲ့အန်တိုနီဆန်တိုကကောင်းတာဘယ်နှပွဲရှိလဲလက်ချိုးရည်လို့ကျွန်တော်တို့နေ၅ပွဲမပြည့်ဘူးဗျာ။အမှန်တကယ်သူလုတ်ပြထားတာတွေကအဲ့ဒါမှလားဆိုတော့ကိုသွင်းတာတွေဖန်တီးမှုလောက်တာတွေခဏထားဟုတ်အန်တိုနီဆန်တိုကိုညာချမ်းကိုကျွန်တော်တို့ကြည့်တယ်တယောက်ချင်းနဲ့ကြော်ဖြတ်နိုင်တာအင်မတန်ခဲရင်းတယ်တယောက်ချင်းကြော်ဖြတ်နိုင်တာလည်းအင်မတန်ခဲရင်းတယ်လက်ရှိမန်ချက်စတာစီးတီးကခေါ်ထားတဲ့နော်ဒူကူလောက်တော့မှလုံးပြမထားနိုင်ဘူးခရော့စ်လည်းမလုံးနိုင်ဘူးနော်ဖေးစ်လည်းမရှိဘူးဆိုတော့အန်တိုနီဆန်တိုနဲ့ပတ်သက်ပြီးတော့တော်တော်ကိုတိုင်ပက်တယ်ဆိုတော့ဒါကူတောင်မှပယ်လီစရီတို့ဘာလို့က chance မရဘူးဗျာပွဲချခွင့်တွေဘာတွေမှာဆိုတော့ပယ်လီစီတို့ဘာလို့ဆိုတာမျိုးက Eric Ten Hag ကသူ့ကိုထည့်ကစားလိုက်ပါတယ်ဆိုတဲ့အချိန်တိုင်းတခုခုလှုပ်ပြနေတဲ့ကစားမားလေးတွေတခုခုလှုပ်ပြနေတဲ့သူတွေဥရုဂွေလက်ရွေးစင်တင်မှာပဲကြည်ကြည် United မှာပဲသူကစားခွင့်ရတဲ့မိနစ်အနည်းငယ်အတော်တွင်းနေမှာပဲကျွန်တော်ကြည်ကြည်သိတယ်မလားဟာငါတော့ဟေ့လူငယ်ကစားမားတွေအောင်လှုပ်ပြရမယ်ဆိုပြီးတော့ပုံစံမျိုးနဲ့ကစားနေတာမဟုတ်ပဲねတကယ်တကယ်ပေါ့နော်စိတ်နှစ်ကိုနည်းနဲ့ကိုကစားပြထားတာဆိုတော့ဥရုဂွေလက်ရွေးစင်တင်မှာတောင်မှညာတောင်မှမှာပုံမှန်ပွဲထွက်ခွင့်ရတဲ့ကစားမားတယောက်ကအန်တိုနီဆန်တိုစ်ကိုကျွန်တော်တို့နေကြော်ပြီးတော့နေရာမရဘူးဆိုတာမျိုးကအဲတခါထက်မဟုတ်နှစ်ခါထက်မဟုတ်ဆိုလို့ကျွန်တော်ဒါကတော်တော်ကြီးတိုင်ပက်သွားတယ်။အဲ့ဒီတဟာနေနဲ့ကျွန်တော်ခုနကပြောလို့ပဲလူငယ်ကစားသမားတွေနေနဲ့တော်တော်ကြီးကောင်းပြထားမှရမယ်ဆိုတာမျိုးကဒါလုံးဝလက်ခံကျင်စရာပါ။ဒါပေမဲ့လို့ဗျာပယ်လီစရီကကျွန်တော်အန်တိုနီဆန်တိုကိုကြော်ပြီးတော့လည်းတော့ဒီမှာနေရာရမနေဘူးဆိုတာမျိုးကတိတ်တော့အိဗေမရှိဘူး။ဟုတ်တယ်မလား။ကျွန်တော်တို့နေနဲ့တကယ်အဆင်မပြေဘူးဆိုတဲ့ကစားသမားတွေကခြံခဲ့ရမှာပဲသူကသူ85သန်းနဲ့ခေါ်ထားလာ။ဘာနဲ့ခေါ်ထားတာ။မကွမ်းရကိုကျွန်တော်တို့နေနဲ့ဗောနော်ဒါဟို85သန်းဒီပါနဲ့ကျွန်တော်တို့ခေါ်ထားတယ်အဆင်မပြေဘူးသူရန်ကုန်ပို့လိုက်တာပဲဒါမှန်ကန်တဲ့အဆုံးဖြတ်ချက်ပဲဒါပေမဲ့အန်တိုနီဆန်တိုကိုလည်းကျွန်တော်ကအဲ့လိုလုံမှရမှာပဲဟုတ်တယ်မလားပယ်လီစီပြတကယ်ကောင်းနေပြီ20နှစ်ရှိနေပြီဗျာ20နှစ်ရှိနေပြီကျွန်တော်တို့အနေနဲ့အတွေ့အကြုံတွေကလည်းမင်းကြီးကစားမကရင့်နေပြီလုံးဝကျွန်တော်တို့ပြိုင်ပွဲကြီးတွေရောနော်ပြီးလို့ရှိရင်မတူညီတဲ့နိုင်ငံတွေမှာရောတွားပြီးတော့ကစားထားတာ
ဒီကစားမလေးခင်ဗျာမှာအရန်ကောင်ကနေပြီးတော့ဘာမှမပြောဘူးသိတယ်မလားเนาะတကယ်အခွင့်အရေးရရင်တကယ်အမှန်ကန်လုတ်ပြထားတာပဲဆိုတော့ခွင်းထဲမှာလည်းသူ့ကို7မိနစ်ထည့်ရင်7မိနစ်15မိနစ်ထည့်ရင်15မိနစ်ကျွန်တော်တို့ညအမှန်တကယ်တွေးရတာပဲသူဘာလုံးနိုင်လဲဆိုတာအန်တိုနီဆန်တိုစ်တို့ကအဲ့လိုမဟုတ်ဘူးဗျာဒါကြောင့်ဗောနော Everett Tanaka အနေနဲ့လူငယ်တွေကိုတော်တော်ကြီးကောင်းလို့မှနေရာပေးနိုင်မယ်ဆိုတာမျိုးကတော်တော်ကိုလက်ခံစရာဖြစ်သဘောကျစရာဖြစ်ပြီးမြဲလက်ရှိရှိနေတဲ့လူငယ်လေးတွေကိုနေရာမပေးနိုင်ဘူးဆိုတာမျိုးကတော့မေးခွန်းထုတ်စရာကြီးကျွန်တော်တို့ဖြစ်နေတယ်ဗောနော်ဒါလူငယ်တွေအနေနဲ့ဆိုလို့ရင်တော့တွေးမှာပဲလေအန်တိုနီဆန်တိုတလောက်တိုင်ပတ်နေတာဗျာပယ်လီစပီကိုမတုံးဘူးဆိုတော့ငါတို့အနေနဲ့တော့တကယ်ခွင့်ရရပါမလားကျွန်တော်တို့ကဒါကြည့်တယ်မလုပ်မလဲနောက် left wing မှာတော့မှကျွန်တော်တို့အနေနဲ့ဂျေဒန်ဆန်ဂျိုကတော်တော်ကြီးအဆင်မပြေလို့ပြီးလို့ရှိရင်တိုက်စစ်မရှိတဲ့အခါကျတော့ Rashford ကိုကျွန်တော်တို့အနေနဲ့တိုက်စစ်ကိုထားသုံးရတဲ့အခါဘယ်ချမ်းမှာကာနာချူတုံးလာတာကွင်းလေကလည်း Casemiro ရဲ့ဘောနော်နေရာဒါမှမဟုတ် Casemiro ရဲ့ဘေးမှာတွဲကစားဖို့ Kobbie Mainoo လေးက2 minute ထဲလည်းပို့ပြီးတော့ကောင်းတယ်လို့ Eriksen ထဲလည်းပို့ပြီးတော့ energy ကောင်းတယ်ဆိုတော့အကစားမလေးကိုကျွန်တော်ဖြည်းဖြည်းတွေ့လာရတာဗျာ။ဒါကြောင့်ပေါ့နော်တကယ်လည်းပဲကောင်းတဲ့အကစားမလေးပါ။ဒါပေမဲ့လို့ကျွန်တော်တို့ထိုက်တင်တဲ့ကစားမလေးတွေတော့နေရာပေးနိုင်မှာပဲဒီလိုစကားမျိုးကယုံကြည်ရှိလိမ့်မယ်လို့ကျွန်တော်ထင်တယ်။သိတယ်မလားနော်။ဟို United လူငယ်အသင်းကနေအသင်းကြီးကိုရောက်လာဖို့ဆိုတော့ကတော်ုံချီသွန်းနဲ့မရတာတော့မှန်ပါတယ်။တာမန်ကောင်းရုံနဲ့လည်းကျွန်တော်နေရာပေးလို့ရတယ်မဖြစ်ပြန်ဘူး။တအားကြီးကောင်းပြထားမှာပေါ့လူငယ်တွေနေနဲ့။ဒါပေမဲ့ Pelisri ကြောက်ကျွန်တော်တို့ဘယ်လိုလုပ်မလဲ။ Pelisri တို့ကြောက်တော့ဟုတ်တယ်မလားနော်။ဆိုတော့စောင့်တော့ကြည့်ရပါမယ်နော်။ Everett Tanaka ကတော့လူငယ်တွေနေနဲ့ Senior အသင်းကြီးမှာနေရာရချင်းအများကြီးကောင်းပြနိုင်မှရမယ်ဆိုပြီးတော့ကျွန်တော်သိရတယ်။ညီကတို့ရောဘလိုမြင်ရလဲ ဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်